မင်္ဂလာပါဒီနေ့အတူတူလေ့လာကြမယ့်အကြောင်းအရာကရိုးရိုးချက်နေတစ်ခုတည်းမဟုတ်ပါဘူးဒါကအိမ်နဲ့ပြန်လဲချိတ်ဆက်ပေးနိုင်မယ့်အကြောင်းအရာတစ်ခုပါအထူးသဖြင့်ထိုင်းနိုင်ငံရောက်နေတဲ့မြန်မာတွေအတွက်အလွမ်းပြေစီမဲ့မြန်မာရိုးရမုံဟင်းကအကြောင်းကိုအတူတူကြည့်လိုက်ကြရအောင်ဟုတ်ပါတယ်ဒီလမ်းညွှန်တဲ့အဒီကရွေးချက်ကတော့အရင်ရှင်းပါတယ်ထိုင်းရောက်နေတဲ့မြန်မာတွေအတွက်အင်္ဂလန်စိတ်အထူးသဖြင့်မြန်မာအစားအစာတွေကိုလွမ်းနေစိတ်ကိုဖြေဖြောက်ပြီးဖို့ပါပဲဆိုတော့ဒါကအစားအစာတစ်ခုထပ်ပို့တဲ့နိတိမှုတစ်ခုကိုပြီးမှာပါကဲဆိုတော့လေမုံဟင်းငါချက်တယ်ဆိုတာကပိုက်ဖြေဖို့တင်မဟုတ်တော့ပေါ့ကိုမိဖို့ချောက်ထဲမှာကိုအင်ရဲ့အမွေအသက်လေးတွေအမရလေးတွေပြန်ယူရတာမျိုးပါခဏလောက်စဉ်းစားကြည့်အောင်လားမြန်မာပြည်ဆိုတာနဲ့ချက်ချင်းတတိယသွားစေတဲ့အရာသားကဘာဖြစ်မလဲဟုတ်ပါတယ်တော်တော်များများတော့မုံဟင်းခါပဲဖြစ်မှာပါမနက်ခင်းရဲ့နှွေးထွင်မှုပျော်ပွဲရှင်ပွဲတွေအမတ်တရအဲ့ဒီမွေးရနနဲ့အရာသားကလည်းအင်ကိုချက်ချင်းပြန်ခေါ်သွားတယ်လို့ပါပဲကဲအိမ်လွမ်းတဲ့ကြောင်းတွေပြောပြီးပြီဆိုတော့လက်တွေ့ဘက်ကိုတွားကြည့်ကြအောင်ထိုင်းမှာနေမရဲ့မြန်မာပြည်ကမုံဟင်းကအရာသာစစ်စစ်ကိုဘလူရအောင်လုပ်မလဲလိုအပ်တဲ့ပစ္စည်းတွေကိုဘယ်မှာရှာမလဲကြည့်လိုက်ကြစို့ဒီမှာတော့လူလျောက်စားတော့အလီကလော်တာတယ်ပေါ့ငါခူပြီးတော့ချက်သွန်ဖြူချက်သွန်နီတခြားမွေးကြံလေးတွေပေါ့ကြည့်လိုက်တဲ့နေအကုန်လုံးကရင်းနှီးပြသားတဲ့ချီပဲနော်အလွယ်တကူရှာလိုက်ရမှာပါဒါပေမဲ့ဘယ်မှာအတိအကျရှာရမလဲဆိုတာကိုလည်းဆက်ပြပြပေးသားမယ်နော်ကဲဒီ slide ကတော့တကယ့်ကိုဗန္ဒာတိုင်မြေပုံပဲ Big C တို့ Lotus တို့လိုနေရာတွေမှာအခြေခံပစ္စည်းတွေနဲ့ငါးကူကိုလွယ်လွယ်ကူကူရှာလို့ရတယ်ဒါမဲ့အဲ့ဒီမြန်မာရတာစစ်စစ်လေးရဖို့အတွက်အေးကြီးတဲ့ငါးပြီးတို့မှွဲ့ကြိုင်တို့အထက်ကတော့ white ခွန်းကမြန်မာဇီကိုတစ်ခေါက်လောက်သွားမှာဖြစ်မယ်အများကြီးဝယ်ချင်တယ်ဆိုရင်တော့ macro ကအဆင်ပြေဆုံးပေါ့အကောင်းဆုံးအလက်ဆက်ဆုံးငါးကူကိုလိုချင်ရင်တော့ toilet ထိုင်းစီကိုတန်းသွားလိုက်တော့ကဲအားလုံးစောင့်မျှော်နေတဲ့အပိုင်းကိုရောက်လာပါပြီအရသာရှိတဲ့မုံဟင်းခါတပွဲကိုဘလို့ဖန်တီးမလဲဆိုတဲ့ချက်ပြနီးအစင်စင်ကိုကြည့်လိုက်ကြရအောင်မခက်ပါဘူးတကယ်ကိုလွယ်ပြီးချက်ပြီးသွားရင်လဲအရန်ကိုကျေနပ်စရာကောင်းမှသိရတယ်ပထမဆုံးအနေနဲ့ဟင်းရဲ့အခြေခံရတာကိုဒီစောက်ကြမယ်အစင်းတဲ့မာဂရုတန်စင်ပြီးတလက်မရွေအတုံးလေးတွေတုံးထားလိုက်ပါပြီးရင်အစင်းနဲ့စီနေနဲ့ပူလာပြီးဆိုတာနဲ့ချက်သွန်မြူချက်သွန်နီကိုမွေးလာတဲ့အထိစီးတတ်မယ်အနည်းလေးမွေးလာပြီးဆိုရင်အစင်တုံးချက်ပြုတ်ရည်ထည့်ပြီးခဏမွေးပေးပါနောက်ဆုံးအဆင့်လေးကတော့ရှေ့လီခွတ်ထထည့်ပြီးဆူလာတဲ့အထိတီးထားလိုက်ရမယ်ဒါကဟင်းရဲ့အထီးကရတာကိုပေးမှာပါဟင်းရဲ့ပေါ်ပေါ်ဆူလာပြီးဆူလာရင်တော့ဆက်တရအောင်အဆင့်ကစောစောကလီးထားတဲ့ငါးခုနဲ့ပဲငပီကိုထည့်ပြီးချက်မယ်ပြီးရင်အဆင့်6အရာသာကိုတော့ကိုယ်စီကြိုင်ငါးပြီးရေးလေးနဲ့ချင်ကြီးလိုက်ပါနောက်ဆုံးအဆင့်9အားလုံးပြီးထားရင်တော့ပြုတ်ထားတဲ့ကြက်ဦးလေးတွေနာနာမဲမွေးမွေးလေးတွေအုပ်ပြီးတော့သုံးဆောင်လို့ရပါပြီဒါဆိုရင်တော့အရာသာရှိဆုံးအိမ်ချက်မိုဟန်ကားကပဲရပြီပေါ့ကဲချက်နီးပြီးဆိုတော့ဒီအပိုင်းမှာတော့ကိုယ့်ရဲ့မုံဟင်းခါကိုပို့ပြီးတော့အရသာရှိထွားအောင်လုပ်မဲ့အကြံပေးချက်လေးတွေနဲ့ဒေတာခန်အတိုင်းဝိုင်းနဲ့ဘလို့ချိတ်ဆက်လို့ရမလဲဆိုတဲ့လိုဝက်ချက်လေးတွေကိုမျှဝေပေးချင်ပါတယ်ဒါကတော်တော်ကြီးတဲ့ချက်တစ်ခုနော်ကိုမိတ်ဆွေတွေကိုကျွေးမွေးတဲ့အခါသူတို့အကြိုက်နဲ့ကြိုက်အောင်အရသာကိုညှိယူလို့ရတယ်ဥပမာထိုင်းလိုမျိုးတွေအတွက်ဆိုရင်မြန်မာရတာစစ်လိုမျိုးတိများများမထည့်ပဲနည်းနည်းရှော့တုံးတာမျိုးပေါ့ပြီးတော့ရိုးရနနမင်းရှာမရရင်လည်းထိုင်းနနမင်းကိုအစားထိုးတုံးလို့ရတယ်ဒါဆိုရင်လူတိုင်းကကိုလွတ်ရာကိုအကြိုက်တွေ့သွားမှာပါဒါကတော့တကယ်ကိုလက်တွေ့ကြပြီးအတုံးဝင်တဲ့အကျဉ်းနဲ့တစ်ခုပဲထိုင်းမှာရှိတဲ့မြန်မာအတိုင်းဝိုင်းနေနဲ့ချိတ်ဆက်ပြီးတော့လေပါဝင်ပစ္စည်းတွေကိုအများကြီးစုဝယ်လိုက်မယ်ဆိုရင်ပိတ်ဆန်လည်းအရန်တတ်တာတယ်ပြီးတော့အချင်းချင်းရင်းနှီးမှုလည်းပိုရတာပေါ့တစ်ချက်ခုတ်နှစ်ချက်ပြတ်ပဲဒီမှာပြောချင်တဲ့အထက်ကအချက်ကတော့မုံဟင်းကားဆိုတာတယောက်တည်းစားတာထက်တကယ်ချင်းတွေမိသားစုတွေနဲ့အတူတူဝိုင်းဖွဲ့စားတဲ့အခါမှာသူ့ရဲ့တကယ်အရာအပြည့်အစုံကိုခံစားရတာပါပဲမြာဝေချင်းကအရာကိုပိုကောင်းစေတယ်ဆိုတာမျိုးပေါ့ဆိုတော့ကိုယ်တိုင်ချက်ပြုတ်ပြီးသွားရင်လေကိုယ့်ရဲ့မုံဟင်းကားလေးရာလေးကိုတက်ပုံလက်လက်လေးရိုက်ပြီး social media ပေါ်မှာမျှဝေကြည့်ဖို့တိုက်တွန်းချင်ပါတယ်မျှဝေရဲ့အခါမှာ #မြန်မာအစားတော့ #mohinga #ထိုင်းမြန်မာများဆိုတဲ့ hashtag တွေကိုတုံးဖို့မမေ့နဲ့နော်ဒါဆိုရင်ကိုတယောက်တည်းချက်စားတာကနေအများနဲ့အတူမြန်မာယဉ်ကျေးမှုကိုဂုဏ်ပြုဆင်နွှဲတဲ့ပွဲလေးတစ်ခုဖြစ်သွားမှာပါနောက်ဆုံးအနေနဲ့ပြောချင်တာကတော့တို့ရဲ့ချက်ပြုတ်လိုက်တဲ့မုံဟင်းကားတပွဲစီတိုင်းကအင်ကိုလွမ်းတဲ့စီကိုဖြည့်ဖြောက်ပေးုံတင်းမကပဲကိုယ့်ရဲ့ယဉ်ကျေးမှုနဲ့အတိုင်းဝိုင်းကိုပြန်ပြီးချိတ်ဆက်ပေးတဲ့တရားတစ်ခုလိုပါပဲအားလုံးပဲကိုချစ်ခင်ရတဲ့သူတွေနဲ့တူအရာတန်ရှိတဲ့မုံဟင်းကားပွဲလေးဖန်တီးနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်